ပြည်သူလူရဲ့သဘောထားအများတော့ဒီကိုပါကြီးတွေ့ဆုံမှုမှာနိုင်ငံသားခွင့်ရေးဆုံးရှုံးမှုတွေရှိတယ်ဒီလက်ရှိဒီလက်နက်ကန်ဖွဲ့တဲ့လူခွင့်ရေးချူပေါင်းမှုတွေရှိနေတယ်အဲ့ပုံမှာကျွန်တော်တို့ဒီနိုင်ငံသားခွင့်ရေးဒီလက်ရှိဒီလက်နက်ကန်ဖွဲ့တဲ့လူခွင့်ရေးချူပေါင်းမှုတွေရှိနေတယ်အဲ့ပုံမှာကျွန်တော်တို့ဒီနိုင်ငံသားခွင့်ရေးလူခွင့်ရေးဒီကျွန်တော်နိုင်ငံသားရဲ့ပြည်ဝရရှိရေးအတွက်ဒီပွဲလောက်ရခြင်းဖြစ်တယ်နောက်တစ်ချက်ကကျွန်တော်တို့ဒီလူတို့ဟာမတရားမှုမှန်သမျှဘယ်တော့မှခေါင်းကိုမခံဘူးဆိုတဲ့အကြောင်းကိုလည်းပြသကြတဲ့အတွက်ဒီပွဲကိုပြုလုပ်ရတယ်ပေါ့နော်ကိုပါကြီးတည်ဆုံရမှုနဲ
ဒီစနာထုတ်ပွဲကိုဟင်္ဂရာကရှစ်ဆယ်ရှစ်မျိုးဆက်ညီငယ်နဲ့ပွန်လင်းလူအဖွဲ့စည်းတောင်သူလက်သမားတမကအဖွဲ့ဝင်နေ NLD ပါတီဝင်နေနိုင်ငံရေးအကျဉ်းသားဟောင်းတွေပါကာတာလူခွင့်ရေးကာကွယ်မြင့်တင်သူများအဖွဲ့စားတဲ့အဖွဲ့စည်းတွေကနိုင်ငံရေးတက်ကြွလှုပ်ရှားသူတွေတက်ရောက်ကာဝတ်ပြုစုတောင်းပွဲကိုပြုလုပ်ခဲ့ပြီးစနာထုတ်ပွဲခဲ့ကြတာဖြစ်ပါတယ်ကျွန်မခင်ပါပါရှင်